I feel like you can't not play with Pipe, bro. Ember, Luna, Snapfire, Sand King, holy days. You need that Pipe ASAP coming out of his brood mother. Unless the game goes so well that your cores are getting like uber early À, BKB dạ, from defeating dạ, each other. dạ, dạ, But dạ. I really like the Pipe of Insight here. We shall see if 33, if he can make this hero work, you know. He's a two-time TI champion. If he says the brood mother is going to be the right call for this game, who are we to deny this? I don't know, man. He doesn't seem too certain there when I saw him in his chair, kind of doubtful in his face, or maybe very good at hiding emotions. I mean, Tundra has always been regarded as one of the less emotional teams, and 33 especially when he was on the roster. So, although I'm with you that there's no way he's not somewhat concerned about this game, right? You're just looking at this draft and you're like, I can win, but it's not going to be an easy one. I'm going to have to put in that work. Yeah, I'm gonna have to use both of my hands. This is a drag. But overall, I think today Tundra hasn't been necessarily winning the drafts. They have been playing decent Dota, and it reminds me of the old Tundra as well, right? The one that won TI. You pick heroes that you are confident with, that are somewhat work well together. You don't care about much about what the enemies are doing, and you play your game, right? And if you do everything right, there is a good chance that you're gonna be winning. So Ha ha I ha feel ha ha the ha. same way in this one. We haven't really talked about the lanes though, and this Storm is gonna have a good lane, which I think is a big deal. If he pops off before there's a Mage Slayer on the Ember, before there's a pipe on the Sand King, let's say, a little bit of defensiveness on the supports, Lorinov could have a really good game early on. I also love the fact that to ensure that they can have a good game here, they went for the drinking buddies, something we've seen being neglected of late on the Tusk. But the enemy team has Clockwork. If they have Clock, you have Tusk, you have to pick drinking buddies. Makes absolute sense here to me. Top lane, 33. But caught by the Scatter Blast, the full ball. Cuckoo drops the Blood Grenade. Okay, Have the let's go, Battery Assault. yeah. Oh no, are they gonna squish the bug? Yes, they are. Cuckoo, Bosku himself secures Cái the đồng first cuckoo ai blood ở and gets off 33 của tập talent in lại an vì là amazing ok start. đấy. Yep, that is a မင်္ဂ good လာ way ပါ to start it off. Now you Facebook would က at bro မင်္ဂလာပါ least like to get 3 runes နည်း if လေး you've done weird that တော့ and ဖြစ် you'll တယ် be ပေါ့ able နော် to do ဒါ it. ပေ So မဲ့လည်း that ဒီ that ကိုပဲ makes ရော it က် a လာ good မှာပဲ game. Facebook က line တော်တော်ကြာနေ It's like that song. It's not right. ကဲဒီဘက်လာခဲ့ကြပါဒီဘက် YouTube လာခဲ့ကြပါလို့ That was the ဖိတ် most ခေါ်ပါ beautiful တယ် voice I have ever experienced in my life. 22 stat လေး Well, ဖြောက်လာ now that Harry Freak is done lying to me, let's get into the game. Talent ဒါလေးကိုဒီ Esports နားမှာ versus ထား Tundra. อืม Already have a first blood for Cuckoo in the top lane. Okay let's go This is already a strong lane. Luna Clockwork. Man, when I play Luna, I ဆိုတော့က smile from ear to ear if there's a Clockwork in my lane. So I'm expecting this to go quite well for the side of Talon. And we'll see what Lorinov Saxon က can do လ to ယ် make မှာ this a little bit more Stone comfortable Spirit for Amber for the Brood, but still, if ဆိုတော့ you do manage to pull the Amber wave close to your က tower, နည်းန while ည်း the လေး Clockwork is နေမယ်ပေါ့ pulling, နော် there is a ဒီက chance that လ you မ်း can လျှောက် pick တဲ့ up. အ This ယု is တ်ချတဲ့ always ကောင်ပါတဲ့ something အတွက် to ကြောင့်မ think လို့ about with these အလယ် range မှာတော့ hero Stone Spirit heroes. ကတော့ပို့ပြီး They've သ been ဘောကျဖို့ played ကောင်း for တယ် a long time now, Spirit so Brother people နှစ်ကောင် are ဖြစ်ပေ getting မဲ့ used လည်း to Lorinov what Stone is Spirit ကအနေထားတစ်ခုမှာတော့ရှိတယ် it's ရှုပ် still လို့မရဘူး something that happens. ရှုပ်လို့မရတယ်မပါတယ်ပေါ့နော် Also, what တော့ရှောက် happens ပြစ် is လို့လည်း getting ကောင်း bot တယ် to make Rage that Quirbo. against Whoa, ဟို melee ဆိုတော့လေ damn. Rage ကပို့ပြီးတော့ You know, Laranov spent some hit time လို့ in ပိုကောင်းတယ် Southeast Asia. Maybe have some ဒီ pub ကိုတို beef တော် with လေး the ခံ Tundra စားနေရပြီ because ပေါ့နော် he's playing with သူ some anger ထပ် in ပြီး his တော့ game. ဒါ bot တဲ့ဝယ်ဖို့အတွက် For ကို sure, လည်း Lorinov, ပတ်စံ we က talked about it. He လုံ hasn't လောက်လောက် played ရှိ in မနေသေး Serbia ဘူးဆို before. တော့ Maybe he feels like it's his home turf နေ as ထားလေ well. တိတ်အဆင်မပြေဘူးလေမှာ He's အောက်က showing it တယ် thus လုံးက far ဟိုက that ပြောင်း the ထားတာ mid ပဲ lane is gonna be his, and နော် it's nice FBC that ဝင် he's ထားတယ်တော့ set up, WS which is 15K always the magic ကစားသမားလေးပဲရောက်သွားတယ်မသိလက်သွားလိုက်ထင်တယ် Okay, Saksa အဲ့တော့ပုံမှာတော့ဒါ taking some harass Brumata damage နဲ့ from Akashi Rata here. နဲ့ They lane have နည်း Lucid လေး Beam တော့ in the moment. They have it now. Saksa ထူး though ဆန်းတဲ့ lane လေးပဲ healthy ဒီ enough that lane he က shouldn't really be threatened with Luna damage. Clover lane ကပို့ပြီးတော့ဒါ Still has to be very careful with his positioning in the lane. အ That ဆင်ပြေ happens မယ်လို့ once တော့ထ more, င်တာ he ပဲပေါ့နော် definitely will die. Usually lane လေးပဲ But he does have a healing ကောင်း stance, တယ် it'll be okay. စမ်းစမ်းပြပြ They ရင်မ did ကြိုက် pull the wave back. အ As ပေါ်မှာ far as I can see, the ကြည့်ရတာ smoke ဒါ cap is blocked, so the wave is ပေါ် gonna လာ stay Luna here lane for quite some time. And အ you ဆင် know, ပြေ Luna မယ် might be level 7 smiling ရ from ခင် ear ချိန် to ထိ ear က that he's having Brumata အနေ Clockwork, နဲ့ but lane ကနေ lane နေရခတ်မယ် positioning the Brood is gonna be more than fine. ပေါ်တော့ဒါတယ်လုံးပို့ပြီးကြိုက်တယ်ပေါ့နော် Mid lane, Makoto. There's a water rune that he can go and grab from the bottom side, at the very least.
Even though he's lost out on a lot အောင်တန်း of မှာ his က HP in the Gyrocopter region, ပြန်ထွက်လာတယ်ဗျ at ဒီ far behind the Before Storm support right now. Toucher Belgrade မှာ There is Gyrocopter pretty much ပစ်တာ double ပြန် wave မြင် coming နေရ towards ပါ the တော့ storm, so it is gonna ဘာမှ it's ပြောင်း gonna တာ take တွေ some တော့မရှိဘူးလားနည်းနည်းပပလေးပါအဓိက Saxa, one more right click is all they'll need, but he only gets the bounce in. ပေါ်မှာတော့ Valverde အေး is တောက် 33, လျှောက်တွေထု running သေး in တယ် forward, one grenade ဟုတ် onto တာ Akashi, 33 နော် gets ဒီ the ကဝင်လာ grab တွေ here. လိမ့်နေအောင် And ရှုပ် might လို့တော့ wanna မရ try အောင် and reach onto Cuckoo, but doesn't have enough in the tank. Egypt 3ခုနဲ့ Nonetheless, ကောင်းတယ် though, ရှုပ်လို့မရဘူး amazing pickup, bringing down this Luna. Actually tried to play aggressively into the Muerta. 33မှာ2ခုဟုတ်လား Saxa is Saxa probablyမှာ gonna တစ်ခု go for the deny. Let's see if it's gonna be on the creeps or onto the tower. If နည်းနည်း onto the creeps, over that's extend ဖြစ်သွားတာကြောင့်လည်းပါတယ် around ကို there သွား for ပြီး 6 တက်တည်ပလိုက်တယ် seconds. Okay. Creek I နဲ့ guess ပဲ Brood အောက်လ is မ်းမှာတော့ reached ဒါ before that, Gyrocopter and နဲ့ the wave is in AD Tusker က position, ဒါ so ပို့ gonna ပြီးတော့ be အဆင်ပြေမဲ့လိမ့်ပါနော် Tusker ဘာယူထားလဲမသိဘူး Fantastic stuff. That being built thing up by lah. Tundra. Talk to me about these ဒီ lanes. ဟိုဟာလားမသိဘူးပေါ့နော် Sand King Ah, Snap versus the Drinker Buddy လားမ Gyrocopter သိဘူး with the assistance ခုနကတော့ of ပြတော့ Tusker ပြလိုက်ရတော့မ Brothers. မတွေ့ I လိုက် mean, အောင် you see the result. That is what I ဘာ make ပဲ of ယူ it. လူ The ပါဒီက Tusker လိမ့်ရ Gyro ဒါ are very hard to နှစ် deal ကောင် with in ဒီ Snapfire. ထိမ့်ပြီဆိုလို့ She ရှိရင် is တော့ not ကောင်းတယ် that big of a Gyrocopter range Tusker shooter. She တော်တော်လေး likes strong to, နေလေ get close in person like နှစ်ကောင်ပေါင်းလိုက် share ပဲ I mean, အေး roll အ top ကာ lane, ရှိ Akashi တယောက်တည်း gonna ချန် get အေ it. No း way. ကူကူရေသွားပြီ This အဲ့ဒါအပေါ်လန်း lane is over ပြောင်း for ပြန်ဖြစ် them. သွားပြီ So this is the Ah, second game papa. where we see something very similar ပြဿ happen, နာပဲ where the အဲ့လို carry ရ is မ very ထားခဲ့ far နဲ့ forward လी in the lane while the support is stacking and pulling the no wave. Then he gets caught အဲ့လို with မ the ထား kill ခဲ့ by နဲ့လေ himself. ကိုလေးတွေရဲ့ Also having toဘာလို့ walk လို့ back ထား to ခဲ့ the တာတော့ lane. Oof, that's the one bright spot of when this happens Yes, to sir, this oh. Luna relative to Morphling is that it is a little bit easier to catch up as the Luna. You know, your supports can make the stacks. Nonetheless, this is awful. လူနာတစ်ခါစလိုက်တည်သွားတယ်လမ်းလျှောက်ပြီးလာနေရပြီအပေါ်လမ်းကို First blood. အပြဿနာပဲ Looking good. And the water rune does go towards အောက်လ Mikolos, မ်းမှာ so this အောက်လမ်းမှာအောက်လမ်းမှာအောက်လမ်းမှာ to catch back စန် up ကင်း on ကအဲ့ရဒီကောင်ကြီးကဘလို့ဖြစ်လို့4မိနစ်ပဲရှိတယ်နောက်ပေါ်ပြောင်းလာတယ် to go decent လက်စတီပါမကြည့်ရအောင် At the moment, none of them are. စောစီနောက်ပေါ်ပြောင်းလာတယ် Have all across the map at the moment. လက်စတီပေးပြပါဦးလို့ Night 4 Gyrocopter အနေနဲ့က26កောင်စားတာသူဒါအကောင်ထောက်ကြည့်မှာပဲသိမယ်ဗောနော် Tusker အနေနဲ့က Dragon Buddy ယူထားတယ်ဗျနပ်ထားပေမဲ့လည်း White Moon အနေနဲ့ Dragon Buddy နဲ့စောင့်တယ်ဗောနော် It's looking beautiful for them, and sure, Luna is good at farming, but usually you want to farm the corridor around the mines. They're စီပဲ at the top. စီပဲ Versus a Brood, if you lose your tower, that's not going to be happening. Plus, Lorenov, he's going to be rotating towards the top lane with any good runes. တိုင်းရ YouTube မှာတော့အဆင်ပြေတယ် I hope they're communicating about Facebook what မှာ the game ခ looks ဏ like လေး for တွက် them ကြည့်လိုက် as အောင်မယ် this ခြေနေ game က slows down. ဘလို့ဖြစ်နေလဲမသိ What are the available plays to get them back into the mix? For now, they need Makoto to be ည the လေး one မဲ to ဝ make မယ်ထ that င် charge. sorry ပါလို့ He just needs to survive right now, bro. ကဲပြန်ရပြီပြန်ရ He ပြီ wants level 6 very, very bad. 5မိနစ်နောက်ထိတ်ဆုံးမှာဒါ Gyrocopter ရှိမယ် Bromata ရှိမယ် Bromata နဲ့ Murata လိမ့်ကတကယ်ကိုလှုပ်လှုပ်နေတာရှုပ်လို့မရဘူး Do drop some power cogs, and doesn't seem like the Brood can get past them in time. We should be fine. He's going to be okay. Cuckoo တို့ Storm is the one that အပေါ်လမ်းတော့ needs to တိုင်ပတ်နေ base. တယ် The Ember တယ်လွန် Spirit was Cuckoo always gonna be fine with ဟေး this ပြန်လာပါအောင်ကိုလေး situation, so he's ဖဲ always သွား gonna နေရ be တော့ fine. ပုတ်ချက်နေတော့ဒါအခွေထစ်နေရဆိုပေမဲ့လည်းဟိုက Bromata ဖြစ်နေရဗျအပေါ်တွေအောက်တွေဆင်းလို့ရတယ်ဗောနော်ကော့ခတ်လေခတ်ခတ်ပဲ Why did he အဲ့ do တော့ that? ကော့ပါတခါတည်း စားပြီးလိုက်တယ်ဗောနော်အဆင်ပြေ I don't know. He probably wanted အောက် to လမ်းမှာတော့ဒါ reset before Gyrocopter တို့အနေနဲ့က Gyrocopter လေးတော်တော်လေးအဆင်ပြေလိမ့်နေမှာပါတယ်သူကဒီစန်ကင်းနဲ့ထိန်းရဆိုတဲ့အတွက်ကြောင့်မို့စန်ကင်းကအဲ့လိုမီလီကောင်တွေကိုပဲသူကနည်းလေးအဆင်ပြေတာဗောနော်အဲ့ range ကောင်တွေဆိုလို့ရှိရင်ကြောက်ရတယ်မှာပါ Gyrocopter ဆိုလို့ရှိရင်ပိုဆိုးတာဗောဟို Yep, there's the bottle refill. rocket barrage damage တွေပါတယ်ခံနိုင် Gets his bottle refilled, Alright. and he was about to get a haste rune, but Saxa denied it. That's unfortunate. အောက်လမ်းကတော့နိုင်ဖို့မစင်စားနဲ့ဗောနော် I mean, Cuckoo, he had a plan ခု to လေ help တောက် his လျှောက် mid ဟို laner, ဒါ but အနိုင် Saxa ဘက်ကနေပဲစော့နေရသေးရပဲအောက်လမ်းမှာ FBC ဟို Dragon Buddy အနေနဲ့ပဲ wine more ပြန်ပြီးတော့ထွက်သွားရသေးတယ်အဲ့တော့ Psyker အနေနဲ့ကနောက်ကနေမှဒါဒုံးကြီးနဲ့လိုက်ပြီးတော့ကတ်နေပြီး Buddies, you know, I'm not gonna be debating Boss Ride အနေနဲ့ anymore, ပြန် that's ထွက် well. သွားတယ်ဗောနော် So Tusk actually dies there, စီပဲ in my opinion, if they had Drinking Buddies. ဒီဘက်မှာဒါ Tundra နဲ့ Talon နဲ့စော့နေတယ်ဟိုဘက်မှာက even after they nerfed တပြိုင်တည်းပေါ့နော် Oh, yes, Gaimin forever. Galactic ကလည်း Liga တင်းနဲ့စော့နေသေးတယ် Yeah. အဲ့တော့ When I တ have ပြိုင် this ရင် kind နှစ် of ပွဲ meta, ဒါ Best of it's 2 like series စော့နေကြတာပါ the concept for spells in Dota, it never goes away. Okay, makes sense, makes sense. What if so far so good ပဲ you are playing Tundra another အနေနဲ့က gameနောက် against 2k သားနဲ့ပဲဒါ say like screw 9 you, မိနစ် Western တော့ထပ်ကောက်အောင်ပဲဗျာဘေးနားမှာတော့ကူကူအနေနဲ့ကတော့လာပြီးတော့ခိုးဖို့တော့ကြိုးစားနေတယ်အဲ့တော့ဒါ Saxa နဲ့ကူကူဘယ်ကောင်းရင်ယူအောင်မလဲတော့မသိဘူး TV အနေနဲ့တော့ထောက်လာသေးတယ် White More Snowball နဲ့ပဲထပ်ပြီးတော့ပဲ Stunner လိုက်ပြီးနဲ့ဒါ Saxa အရင်ဆုံးပဲဒါ Western ရောအရင်ဆုံးကောက်ထားပြီးတော့ပဲ Cloud ကိုပါထပ်ပြီးတက်အောင်မယ် Couple more right ဘယ်ကို clicks, ပြေးမှာလဲ all တကယ်ကြီး sorts of needs.
လုံတော့လှုပ်ပြီးတော့ခုမှထွက်ပြေးမယ်လား Some additional net worth, and we've seen how dangerous this hero can be. မရဘူးမရ as a ဘူးအဲ့ support လိုလုပ်လို့မရ role. ဘူးအဲ့လိုလုပ်ဘယ်ရဟုတ်လား Yep, this is now the problem for Akashi. Lo- lo His tower is veíam, gonna be falling, lo- he's lo already veíam. overtaking some of his camps. Once the tower does fall, it is this part of the map that you're going to be focusing on. And farming in the big jungle is always way ခဏလေးပါ too ခဏ dangerous. လေးပါ So ခဏလေး many ပါကျွန် possible တော် ways for Facebook enemies လေး to ရ be able လားမ to သိ kill တော့စမ်းကြည့်လိုက် you အောင်မယ် guys, နော် especially Hero. This is not gonna be that easy of a game to Connecting. come back into. The rest of Talon need to create Facebook လေး some connect လို့ရလားမသိ serious ပါဘူး space. frame တော့ draw တော့မယ် They're ကွာ gonna start running out of Hoppa. that space because 33 draw နေတော့မယ် already starting to put additional pressure onto this tier 1. ညီရဲညာ Talent draw to ချက်တည် counteract ဆိုတာ this move. So if this rotation of theirs towards middle doesn't attain any ရတယ် value, ရတယ် if they don't get this rune and do something with it, feels like it's just been wasted minutes and time. ဒီတိုင်းပဲဖွင့်ထားလိုက်တော့မယ်အဲ့တော့10 minute ပေါ်တော့ပေါ်လာမှာ Saxon နဲ့ Invisible Rune deny လိုက်တာဗျအဲ deny ပြီးလို့ရှိရင်တော့သေရပြီနော်ကိုကူအနေနဲ့က Saxon ကိုပြန်ပြီးတော့ပဲ revenge The rune သဘော was မျိုးအနေ denied, နဲ့ but it does တက်ပေး cost ထား them သေးတယ် Rune ကတော့ပါသွားတယ်ဗောနော် I think that's okay. အောင်တော့မှလည်းဒုံးကြီးပြစ်ချနေတယ်လို့ Cycle နဲ့ကောင်နဲ့1-1နေကျွေးနေတာ Tower ရှိတက်တယ်မှာ The ပြန်တော့ပြေးလိုက်ရပြီ Wine Mo လိုက်တော့လိုက်နေပြီမဲ့လည်းမမီတော့ဘူး Lorino ဒီဘက်မှာလည်းကူကူနဲ့ပြဿနာတက်နေတယ်ဆိုပြီးနောက်က33အနေနဲ့ကတော့ Spiderling လေး3ရင်းနဲ့ပဲဒါနော် လက်စစ်လေးကိုယူတော့ယူထားသေးတယ်ဆန်တော့ထောင်းလိုက်ရင်းနဲ့ကတော့ဟိုကောင်တက်တက်ကြီးရန်ဆန်တော့ကနောက်ကနေပါဝင်ကိုကြီးအားဖြစ်ပြီးတာအဲ့တော့ဂျိုကန်ကလွတ်သွားပြီ playing a particular style, and you don't think about it too much. 9မိနစ် Well, people got used to the Dust Devil. It's only stack after တွေ the ကတော့ fact မရှိ that သေးဘူးဗျတစ်ဖက်မှာကဒါစားဖို့အတွက်နှစ်သိန်းလုံးမှာကတော့ stack စားဖို့အတွက်ကတော့ရှိတယ်ဗောနော် Gyrocopter နဲ့ stack စားလို့ရတယ်လို့ Luna နဲ့ stack စားလို့ရတယ်မှာပါတယ်ဒါပေမဲ့နှစ်သိန်းလုံးကအခုကဘာလဲဆိုတော့ဟို hero တွေ like တက်ဖို့အတွက်ပဲသူတို့စူးစမ်းနေကြတာဆိုတော့ stack He will သွား provide လုပ်ဖို့အတွက်ကိုသူအာရုံမရဘူးဖြစ်နေ him, turn that into a tier 1 tower. hero တကောင်ကတစ်ခုပဲလုပ်လို့ရမယ်ဗောနော် And Nó this is cũng maybe the đau sầu important gì part đã of lừa him mình. having this fast လုပ်လို့မရ ability ဘူး to ဆို defend တော့ his towers at all costs. So stack ကိုတော့ he အာရုံမရ being သေး the ဘူး one that's there, အကုန်လုံးက keeping things ဒါပေမဲ့ pushed stack back. ကြမှာပါ stack ရင်းနဲ့ပဲပြန်ပြီးတော့ recovery fan ဖို့တော့များတယ်အဓိကတော့ Luna recovery fan ဖို့လိုနေတယ် Everybody that's ဟိုကဒီ involved ကော in 6 being កောင် the လုံးမှာ judge အောက်ဆုံး watching နေရာမှာဖြစ်နေတာ the သူ video တို့ on Twitch. ဒီ And if you are one of 3300 these နဲ့ပေါ့နော် wonderful and lovely people, please make sure to hit the follow button. ရင်း Also head over to our network က socials မ on များ Twitter, သေးဘူး on ပြီးတော့ Instagram, follow those socials တော်တော် so ကို aware ဒါ of စောစောစီ everything စီပဲ that comes up from Luna the အနေ Twitch နဲ့က landscape. ဂျန်ကယ်တဲ့ဝင်လိုက်ရတာဆိုတော့ link ကတော်တော် free သွားတာ Who ပြောရရင်လေ Luna Cloud က link ကအဲ့လောက်ထိ free စရာအကြောင်းမရှိဘူးပေါ့နော်အမေနှစ်ခေါက်စလိုက်တေးသွားပြီးတော့ link ကိုလမ်းလျှောက်ပြန်လာတဲ့အချိန်မှာဟိုကတော်တော်တိတာသွားတယ်သူတို့ here is in danger of dying. Look at Goku. အဲ့ပြီးလိုက်ရတာကြီးကတော့ဒါ Instantly, they want to murder him. ဆုံးရှုံးမှုကြီးမားသွားတယ်ဗောလေကိုကိုအနေနဲ့တော့သေရပြန်ပြီ33ကိုအဲ့လိုသွားလှုပ်လို့တော့မရဘူး Cloud White တွေကဆိုးတော့ဆိုးရသေးလား Bromada ဘာလို့အကောင့်လေးဘယ်လောက်နေဆိုလို့ရှိရင်မနိုင်တော့ Beast Master တို့ Bromada ဆိုမနိုင် how good they can be into the Broodmother. But if she's having ဘလူ this မမ role ကို to တ start, သက်လုံးမနိုင်ဘူးဗောနော် she's 6k net အ worth, ကောင်လေးနေဆို battery shot ကလည်းလုံးမလုံး the most farmed hero on the map. Doesn't really matter Unit if you have ရမ်းများတော့ counterplays. The actual hero itself will be strong enough ကဲတော့လေလန်တာဝါဘာဒါပြဿနာလာရှာနေပြီ They want to open up the map. 33အနေနဲ့က Make it impossible ဆိုတော့ကတဘူဝေးတော့ရှိတယ်ဒါမီကိုတိုကလည်း amber split ဖြစ်တဲ့အတွက်ကြောင့်မလို့အရန်ကြီးတော့ပြဿနာတက်စရာအကြောင်းတော့မရှိဘူးဗောနော် They are able to defend this with Firearm နဲ့နောက်ကထားခဲ့ပြီးတော့ 33 is gonna be defend လို့တော့ရသေးတယ်အဲ့ဒီများ stat တွေကိုလာပြီးတော့ကြိတ်နေ Lorinov အနေနဲ့ကတော့ဒါလက်ထဲမှာလည်း and ရှိရုံကြီးနဲ့ AC ပဲ Siren Chain 2 man ပြီးတော့ပေးရတယ်ဆိုမှနောက်ကလည်း33အေး Bromata အုပ်လိုက်ကြီးပါလာနေ Cycle နေကနေဘေးနားမှာကြာလာရင်းနေပဲကုကူအနေနဲ့တော့ဂျာညက်သွားပြီဂျိုကန်ကုကူအတွဲလိုက်ပါသွားရင်းနေတော့2 man down even brought the 3k Gyrocopter network နဲ့ပဲ inside. Tandron အနေနဲ့ကတော့33 Mega Key Street ပါရထားသေးတယ်ဗျအလဲတာဝါထပ်ပြီးတော့ယူဖို့အတွက်ကိုကြိုးစားနေရနောက်မှလည်း Catapult ဝေရှိနေဆိုတဲ့အတွက်ကြောင့်မလို့ AC ပဲတာဝါကတော့ယူအောင်မယ်အဲ့ဒါအပြေအောင်မှ Cycle အနေနဲ့ရတယ်တစ်ဖက်မှာ Tandra ရဲ့ဒီပေါ့နော် Carry Cycle အနေနဲ့ကတော့ stack တွေကိုပါကြိတ်နေပြီဗျအဲ့တော့အကုန်လုံး Tandra ဘက်ကရတယ်ပေါ့နော်ပြောမှဆိုလို့ရှိရင်တကယ်ကိုအကုန်ရတာပါရှိသမျှ advantage အကုန်လုံးသူတို့စီမှာကြီးပဲ share ပဲပထမဘောတာဝါပြီးရင်လေတာဝါ step ပါကြိတ်တယ် step ပါကြိတ်ရင်းနဲ့ပဲဒီ supporter ဂျူကိုနှစ်ကောင်ရတယ်နောက်ထပ်အောက်လန်းကဒါ medium bot now. first tower ပါထက်ရတယ်ဆိုတော့ now today different ကတော့ 4k တော့ဖြစ်သွားပြီ That could be a trump card. so far so good ပဲ Tandra စပြီးတော့လှုပ်နေပြီနော် In chase right now by 33, and the dead shot doesn't connect.
does get off the very ကဲ long မီကိုတို side လိုက် of ဖို့ the တော့ကြိုးစားနေတယ်မီကိုတိုအနေနဲ့အေးဆိုင်လည်းဖြစ်သွားပြီဆိုတဲ့အနေနဲ့ one up punch ပြီးတော့ကန်လာရင်းနေပဲဒါပေမဲ့တော့မီကိုတိုအနေနဲ့လွတ်သွားသေးတယ်ဗျာအဲ့တော့ amber separate အနေနဲ့ပြန်ပြီးတော့ပဲလိုက်ဖို့တော့ကိုကြိုးစားနေပြီပေါ့နော်တစ်ဖန်ပြန်ပြီးတော့ပဲဒါ counter initiation ပြန်လုပ်နိုင်ဦးမလားကြည့်ရအောင်မယ် Slayer face နည်းနည်းလေးလိုသေးတယ် white moon အနေနဲ့ပြေးနေတော့မယ်တွေးရတော့40ကျော်ကြံသေးတယ်ဆိုတော့ TV တဲထောက်တယ်ဗျာမမြင်ရတော့ဘူးပေါ့နော်အဲ့တော့မီကိုတိုအနေနဲ့လွတ်ပေးလိုက်ရပြန်ပြီ Indonesia တားလေးတော်တော်လေးလောက်ပါတယ်တကယ်ကိုပေါ့နော်ပြောမယ်ဆိုလို့ရှိရင်WEU အသင်းမှာဆော့နေတဲ့ကျွန်တော်တို့ C player လေးဒီနှစ်တီအိုင်မှာလည်းဒီကောင်တော်တော်လေး performance တွေပြနိုင်တယ်လို့ဒါအများချီးကျူးထားတဲ့ player လေးပေါ့နော် white more ရှိတယ်မရှုပ်လို့မရအောင်ရှုပ်လို့မရဘူးရှုပ်လို့မရဘူးအဲ့ဒီအချိန်မှာတော့ကျွန်တော်တို့ရဲ့ Facebook live ကိုတွဲမှုအတွက်ကြိုးစားနေပေမဲ့လည်း Facebook live မှာနီးရဲနေရပဲဗျာတော့တော့မကြည့်ရဲဘူး Maybe you just decide to get a blink at this point because you need something to change the pace of the game. တုံညမတက်လို့တော့တော့မကြည့်ရဲဘူး Already got VPN ဗျာ VPN တိုင်ပတ်နေ The scary thing is they're also really outpacing you in the levels. You know, normally you look at this Ember and you're like, you know, it might not have that much VPN farm, ပြဿနာ but နေ as the levels kick တော့ in, ဆူဆူပါ more effective. This not only is he under leveled, they already have a pipe on the side of Tundra. ကျွန်တော် YouTube So now what? ဟို how လေး do ပေါ့နော် you channel လေး actually ပေါ့နော် leverage the subscribe လေး fact လုပ် that ပေး you သွားကြ can ပါဦး use subscribe ဟိုပဲပြောသလိုမျိုးပဲ YouTube channel ထောင်ထားရ subscribe ပြောတာတိုင်ပတ်အဲ့လိုမျိုးပေါ့နော် subscribe လေးလုပ်ပေးသွားကြပါဦးနောက်ပိုင်းဒါ Facebook မရလို့ရှိရင် YouTube ကနေ stream ကိုရှိတယ်ပေါ့နော် Storms versus Quaps almost every other game. တောင်းဆိုနေကြတဲ့လူတွေအတွက်ဒါလုပ်ပေးထားရတာ YouTube And the YouTube matchup ဆို was ပြီးတော့ပြော whoever နေကြတဲ့လူ wins တွေအတွက်အဲ့တော့14မိနစ် Western ကိုလာပြီးတော့ယူထားရတဲ့33ဘောလိုက်တဲ့နဲ့ခုံလာပြီဆိုတော့ Orchid ပါလာတယ်အဲ့တော့ Lorinov က Orchid လားမသိဟုတ်လောက်တယ်ဟုတ်တာဗော Lorinov Orchid နဲ့ပဲဒါတခါတည်းပဲ FVC ကိုဆုံးသက်ပေးတာဆိုတော့ဘာမှစပဲတော့မသုံးလိုက်ရအောင်တိတ်သွားတယ်ဗောနော်စက္ကန့်30တောင်းသွားပြီဂျိုကန်နေနဲ့ TV တဲထောက်တယ်ဆိုတော့ဖြတ်စရာဘာမှမရှိဘဲနဲ့တော့လွတ်ပေးလိုက်ရတယ်ဒါပေမဲ့ Sankin ကိုရတယ်ဆိုတော့တကြောင်မလို့တန်တော့တန်တယ်ဗျ Western လည်းရတယ် Sankin ကိုလည်းရတယ်အစီပဲ thinking about bringing your carry to defend these towers, but Luna is way too weak at this moment, right? If you Luna fan တော့ fan အားလုံးပဲဗျMuscle Man နဲ့ပြီးသွားပြီထပ်ပြီးတော့ပဲရရှသွားတာရဗျရပြီးလို့ရှိရင်တော့ဒါ Luna ရဲ့သွားနေကြတဲ့အတိုင်းပဲ Mana Style နော်လို့ရှိရင် BKB ပါညာသွားအောင်မယ်ဒီဘက် BKB ကောင်းလားဆိုတော့အရင်ကောင်းနေတဲ့မှာတော့မပါဘူးစပိတ်ရတူတူတီလေးနေဗျသွားလားမသွားမလားဆိုတော့ချက်ကြည့်ရမယ်ဗောနော်သွားရင်လည်းအရင်တန်တယ်မှာတော့မပါဘူးတဲ့ပဲဒါ no pussy စုံမလားတော့မသိကြည့်အောင်မယ်အရင်နှိမ့်နေတဲ့မှာဒါဖြစ်နေရဆိုတော့လေ BKB ထဲ့တာကတန်မမလားဗောနော်ဒါပေမဲ့အဲ့ဒါမဲ့သွားတာပိုကောင်းမလားဗောကဲကိုကူကတော့မိသွားရေဟို shot အနေနဲ့ပဲမိကိုတို့ဆွဲထားသေးတယ်အဲ့တော့ပြန်ပြီးတော့ပတ်သွားပြီဗျနောက်ကနေပဲတက်ကြီးကတော့လိုက်လာသေးတယ်ဒုံးကြီးကလည်းပါထားသေးရဆိုပေမဲ့လည်း little shutter နဲ့ဗောနော်ဖြတ်တော့ဖြတ်ထားလိုက်ပြီ Siren Chain Surface နဲ့ပဲဒါဖမ်းထားသေးရဆိုပေမဲ့လည်း Dragon Buddy နဲ့သူလည်းပြန်ကယ်ထားပေးသေးတယ် White Mo အစီပဲဟိုကြီးတီကြီးတော့လုံနေသေးတယ်တစ်ဖက်နဲ့တစ်ဖက်ကိုချောင်းကြည့်နေသေးတယ်ဗောနော် Lorinov ခုံလာပြီဆိုတဲ့အနေထားမှာဒါ Boris Strike တခါလေးပြီးသွားပြီဆိုတဲ့အနေထားမှာတော့ဒါ Lorinov ပြန်တော့ဘတ်သွားသေးတယ် Boris Strike တော့ဘာမှပါမလာဘူးဗျစပယ်ရSankin အနေနဲ့ကတော့ဒါအဝင်ထွက်လေးပဲဗောနော် Orchid ကလည်းမိနေဆဲပဲ Brumada စီမှာကပိုက်ပါလာပြီဗျအဲ့တော့ဒီ Sankin ရဲ့ spell တွေကလုံးဝ magic damage တွေပဲများတယ်ဆိုတဲ့အတွက်ကြောင့်မလို့ပေါ့ဒီလားဒီ Sankin ကိုလုံးဝ counter သဘောမျိုးဖြစ်သွားပြီဗောနော်ဒီ Pyro Insight ဆိုတဲ့ item က damage ကလုံးဝမထွက်တာ AC ပဲလမ်းလျှောက်ပြီးပြန်ထွက်သွားတယ်အကုန်လုံးကအဲ့ဒါခါလေးပဲခုံလာပြီဆိုတော့နောက်မှာတော့ Sankin ကို Orchid မှာပိတ်လိုက်ရင်းနဲ့ပဲ Lorinov electric bolt ဆွဲတိုင်းနဲ့ပဲဒီခါလေး FVC ကိုတန်းပြီးတော့ဖြတ်ပလိုက်တာပြတ်သွားပြီဗျစက္ကန့်30တေသွားပြန်ပြီ FVC လုံးဝဒီတစ်ခေါက်လေးစပယ်မသုံးလိုက်ရပြန်ဘူးဗောနော် တေးပဲတခါရိုက်တယ်16မိနစ်မှာနောက် 6k different နဲ့ပဲဥဆောင်နေတဲ့တန်ဒရာနေနေကတော့ကောင်းတယ် minutes into the game, it's a 6k lead. Only 2 kills for Talent Esports all across the map. And even more scary than that is that they have failed to gain any map control. It's one thing playing the game with only one tier 1 tower taken away by Brood. She's taking over the side of the Brumada
Trangwin ပူနဲ့သူဟိုက Boost of Baron သွားအောင်မှာBoost of Baron သွားဖို့အတွက်ပဲ Trangwin ပူထည့်ထားတာဗောနော်အဲ့ဘာလို့ Boost of Baron သွားမှာလဲကြည့်ရ Anslow ရဲ့ပါညာရဖို့အတွက်ကိုပဲ Boost of Baron ထည့်ထားလို့တော့ထင်တာပဲ separate the enemies and catch နည်းနည်းထူးဆန်းနေဗောနော် Bromasa Boost of Baron သွားတာတော့တိတ်တော့မမြင်ဘူးရဲ့ on your side as Tundra you are ဒါပေမဲ့ဘယ်လိုဖြစ်ဖြစ်ဒါတင်းရိုက်တာတကွာဆိုတော့လဲသိရမလားကောင်းတော့လဲကောင်းပါလေ IBC အသေးအတန် Volley Strike နဲ့ပြန်ပြီးတော့ထွက်သွားရယ်ဗောနော်ဒီနေ့ trauma ရနေပြီသူ okay ပိတ်ပြီးတော့တေးတာနှစ်ခေါက်ရှိပြီဆိုတော့ဒီခေါက်ထပ်တေးလို့ရှိရင်စင်မပြေဘူးဗောနော်ကဲခုံလာပြန်ပြီ Lorino ဟိုအရင်ကြီးလွတ်လပ်နေရသေးလားကျွန်တော်စပစ်ဆော့ရတဲ့ပုံစံကနေအဲ့တော့သူ့စီကိုလောက်လာမဲ့စပိတ်ကတော့ hook shot borrow strike တွေပြီးလို့ရှိရင်ဘာမှထပ်ပြီးတော့ရှိမနေဘူးပေါ့နော်ပြီးတော့နောက်မှာလည်းသူကဲပေးဖို့အတွက်ကလို့ white moon ရဲ့ဒီ snowball တွေပြီး calling ချတဲ့ဟာမျိုးတွေ sign up ဖြစ်တဲ့ဟာမျိုးတွေပါတဲ့အတွက်ကြောင့်မလို့သူ့ထောက်ပေးလို့ရတဲ့ဟာတွေများနေတယ်အဲ့တော့ AC ပဲ stone spirit အနေနဲ့ရှက်ပါတခါတည်းဝယ်ထားသေးတယ်ပေါ့နော် okay ကရှက်ကဝယ်ထားတာ1400ပေးပြီးတော့ရှက်ပါတခါတည်းဒါထည့်ထားတယ် overload ကအုပ်လိုက်ကြည့်ရမှာပေါ့နော် Granite Party plus overload damage တွေနဲ့ဆိုလို့ရှိရင်တော့ hero တကောင်တက်ဖို့တော့ကတော်တော်လေးလုံလုံလောက်လောက်ဖြစ်တယ် damage က so ဒီပုံစံလေးကမိုက်တယ်ပေါ့နော်ကြည့်ရတာ but it's still not in your hands which is something I personally don't like We have to remember this is a Southeast Asian team when it's not going well ဆိုတော့က the session minute ကို carry ourselves out much ဖြစ်သွားလဲဆိုတော့နောက်က7 key ဖြစ်သွားတယ်ဂျိုင်ကော်ပတာစီမှာအပြာရောင်းပါလာပြီအပြာရောင်းပြင်မှာတော့အတာ crystal အသေးလေးပါတာပေါ့နော်အဲ့တော့သူစီကနေထွက်လာတဲ့ damage တွေကညားလာပြီသတိထားတော့မယ်အာကာရှီလည်း join လာပြီပေါ့နော်နောက်ကနေမှ smoke တွေကပါလာပြီဆိုတဲ့အနေထားလေးမှာဒီကောင်မြင်သွားအောင်မလဲအရင်ဆုံးဖမ်းလိုက်တာတော့ဒါ white moon ကိုပဲဖမ်းလိုက်ပေမဲ့လည်း Granite Party ပေးထားပြီးပဲ pipe ပါတခါလေးអော်ထားပေးပြီးသား white moon မှာမသေးဘူးလမ်းလျှောက်ပြီးပြန်ထွက်သွားဒါပေမဲ့နောက်ကနေအာကာရှီနေနေတော့နောက်ကနေ big ကိုကုတ်တာခံလိုက်ရရင်လည်းပဲတေသွားပြီ carry တယောက်ကအဲ့လိုကြီးတေသွားရကြီးအဆင်မပြေဘူးအဲ့နောက်မှာ Joker နေနေတော့လက်တွေပို့တဲ့ဆွဲတဲ့ခံရင်းနဲ့ပဲ Lorino နေတော့ဒါတတ်လိုက်ပြန်ပြီ 2 man down Lorino killing spree နဲ့ပဲထပ်ပြီးတော့လိုက်နေတော့မယ်အမေကြာဖို့တောင်ရိုက်လေသေးတယ်သူကမခန့်တာမီကိုတိုစီရန်ချိန်2 man နဲ့တူတူပဲနောက်ကနေမှဒါepicenter 3ဖို့အတွက်ကိုဒါအမိနဲ့နေသေးတယ်ဆိုပေမဲ့လည်းတော့ Boris Strike 2 man အရင်ဆုံး3ထားပြီးတော့ပဲ epicenter 3ဖို့အတွက်ကြည်နေတော့ပဲ3ကျင်နေသေးတယ်ဆိုပေမဲ့မ3သေးဘူးချိန်ဒီအဲ့တော့ calling နောက်ဆုံးတော့3လိုက်ရပြီဆိုပေမဲ့လည်းအဲ့နာမှာဘူးမှရှိမနေဘူးအကုန်လုံးထွက်ပြေးသွားတယ်ဆိုတဲ့အနေနဲ့မှယူကြောင်ဘူးကြောင်ဖြစ်သွားပြီအိမ်သားလေးမှာတယောက်တည်းတော်ဆိုးဆိုးလေးပေါ့နော် IBC အနေနဲ့ပြန်ပြီးတော့ပြေးရအောင်မယ်အဲ့တော့မီကိုတိုအနေနဲ့ကလည်းဒီဘက်မှာဒါ Siren Shake 2 man နဲ့တော့လှုပ်ထားသေးတယ်ဆိုတော့မစိုးဘူးဒါ Joker အနေနဲ့ကလည်းနောက်ကနေမှ damage တွေပေါင်းထည့်ပြီးတာဆိုတဲ့နောက်မှာ Saxa အနေနဲ့ down သွားပြီ okay Amber Spirit ကောင်းသွားပြီကွာ Style Fish လေးနဲ့ပဲ US Scepter လေးကိုပေါ့နော် TP ထောက်နေတဲ့ကောင်ဒါ cancel လုပ်ပေးထားသေးတယ် 2 man down Jacobta over ဒါထပ်ပြီးတော့ဖမ်းတာလိုက်ရင်းနဲ့ပဲကောင်းလိုက်တဲ့မီကိုတိုနှစ်ကောင်လုံးကိုသူ chase ပေးလိုက်တာဗောနော်ပထမတစ်ကောင် stone spirit နောက်တစ်ကောင် Jacobta နောက်ကနေပြီးတော့ live ပြီးတော့အစားလိုက်ဆွဲလိုက်ရင်းနဲ့ပဲ 3 man down ပြန်ပြီးတော့ဖြစ်သွားတယ်ဆိုတော့ဆိုဘူးတဲလုံရဲ့ဒါပြန်ပြီးတော့ fight back လုပ်နိုင်ဆိုတော့ကျွန်တော်မြင်လိုက်ရတယ်ဗောနော် goal chain နေနဲ့2400တောင်ရသွားတယ်ဗျ nice အဲ့တော့ overall no different 7k လောက်ဖြစ်နေတဲ့အချိန်မှာ 2.5k လောက်ထိရသွားတာဆိုတော့မစိုးဘူးဗောနော်တော်လေးတီးတတာကို no different တွေပြန်ပြီးတော့ဒါတင်နိုဘက်ကိုရောက်လာတယ်ဒါပေမဲ့ still တန်ဒရာဘက်က 4k လောက်တော့တာနေတုံးပဲဒါပေမဲ့ဘယ်လိုဖြစ်ဖြစ်ဒါကောင်းမွန်တဲ့အရွေးတစ်ခုတော့ဒါဖြစ်သွားတာဗောနော်တင်နိုဘက်ကတော့ We've been a bit shy in the damage department, but it's not going to be the same forever. As the Maelstrom comes out, Cuckoo's the one that's going to get the right. Tomata အနေနဲ့ကတော့ Cuckoo ရသွားရဆိုတော့ Iron Man လေးလုပ်လို့ရတယ်ဗျရှောက်ပြန်နေတယ်မှာရှောက်ပြန်နေတယ်ရှောက်ပြန်နေတယ် Akashi being involved in some of the bigger kills on that one. Now he's back in contention to catch up with his gyrocopter all again. Yep, as soon as you shout out the waves a little bit, when it comes to farming, Luna trumps almost all of the carries in the game. So it does make sense. Right now BKB ထပ်သွားအောင်မယ် BKB ကတော့ဒါတန်ဒရာဘက်ကတော့လိုတယ်တဲလွန်ကစပိတ်ရကျန်းတယ်တို့ BKB control ပါတယ်ဆိုပေမဲ့လည်း BKB ကတော့မဖြစ်မနေထည့်ရမယ်လည်းမပါတယ်ဗောနော်အဓိကတော့ Luna ရဲ့ Eclipse တွေSangin ရဲ့ဒါ epicenter ရှိမယ်
ပြီးလို့ရှိရင် It might be tank one of ဟော those ဘောနော် games where you think that you sorry can get away with not having Snapfire right? မလေး 'Cause hero နာမည်မေ့နေ if you go Snapfire ရဲ့ဒါ fight Modern in Kisses တွေရှိမယ် BKB, ပေါ့နော်အနန်းလေးရှိမယ် it's gonna be a problem. If he would go ဆိုတော့အဲ့ဟာတွေရဲ့အတွက်ကို but if he gets a bike and then BKB လိုတယ် they're gonna be lacking in damage, which is အော် Jacob တော့ BKB ပြီးသွားပြီပြောရင်းဆိုရင်လည်းပဲဒါပြီးတော့ Stone Spirit လည်း BKB ပြီးတော့မယ်ခုနအနေထားလေးကြည့်ရတာပေါ့နော်အဲ့တော့ Roshan ကိုအခုတော့အာ oh Psycho. fat fingers. အာ 9-second BKB as well. BKB He tried to ကောက်နေ make ပြီလား space ရေ for inventory, and unfortunately ended up clicking the actual အေး BKB အေး button. ကောင်းတယ်ကောင်းတယ် It happens to the best of us. Psycho is still human. ဘယ်တော့မှမသိဘူးပေါ့နော်ငါတို့ပဲသိတာကောင်းတယ်ကောင်းတယ်တိုင်း It's very hard to remember that when these players are playing. Okay ပါ with their minds, especially Saika, one of them. He has been playing စိုက် so ကားတော့ well, ကွက်ပြနေပြီလောက်ကွက်တွေပြနေပြီစိုက်ကား and then a mistake like that, very uncharacteristic, but it happens as you mentioned. အမေတယ်လဘက်ကတော့သိမယ်မထင်ပါဘူးထောက်ကြည့်မှပဲသိမယ်ပေါ့နော်အဲ့လိုထောက်ကြည့်တာကလည်းဟိုတော်တော်ဟိုဖြစ်မှာပါသတိထားမှာပါ So, as far as his enemies are ထောက် concerned, ကြည့်လိုက်ရင်တော့သူကအဲ့ဟိုပါပေါ့နော် duration ကဘယ်နှစက္ကန့်ရှိနေလဲဆိုတာမြင်ရတယ် will be giving him a wide berth. အသေးချာချာကြည့်မှသိမှာပါ They're still going to be able to hover over that BKB. ဆို when တော့ we see it, မသိဖို့များရတယ်ဘယ်လိုပဲဖြစ်ဖြစ် ages ကတော့ရထားပြီးသား Jacob တော့ပေးထားပါ Now that he's showing, yeah, now they know. That's why you just farm the jungle, make them think you have the forward. Jacob Going for a တော့ကို Daedalus, ပေး so ထား Psycho ပါတယ် wants to be doing more damage, and really you want to clear out Talon faster, because what Talon wants is very, very long fights. You want long fights where the Bloodstone is going to be healing the Sand King. You're going to be killing all of the Echo Saber သွားတာ Echo Saber ရဲ့ Boost of Bearing ရဲ့ Bike ရဲ့နီး33ကဘာဖြစ်လို့ဖြစ်ချင်နေမှန်းတော့မသိဘူးပေါ့နော် long and အတင်းတော့လိုအပ်နေတဲ့ဒီ utility လည်းသွားထားတယ်သူကိုယ်တိုင်ကလည်းခုတ်ချင်တယ်ဆိုတော့အဲ့လိုတဝက်တစ်ပြက်ဒီပေါ့ဒါပေမဲ့ကောင်းပါတယ်ဘယ်လိုပဲဖြစ်ဖြစ်နောက်ပိုင်းဒါ late game မှာကသူပြန်ပြီးတော့ဗောနော်သူ့စီကနေပြီးတော့ damage မျောလင်းလို့ရတယ်မှာတော့ပါတယ် so there's a blink on FBZ. Yeah. They could surprise somebody with this. That would be ဘယ်ဖြစ် quite ကောင်းပါ great. Especially because in the meantime, Akashi ကောင်း and ပါတယ်ကောင်း Makoto ပါတယ်ကောင်းပါတယ်ကောင်းပါတယ် have been farming on the bottom side of the map. Akashi ခဏလေးပါနည်းနည်း catching လေး up မဲ the ပါမယ် network, and they're very close to actually leveling out the overall gold lead. ရပြီ There's going to be a Gleipnir on the Ember Spray. It's not May only wala the raw. gold, it's some of these big items that မဲ your လောက်ထင်တာပဲ heroes need to be able to do something on the map. It is those အခု big ချိန်ကြီးကတော့ items network that ကတော့ you အရင် need မပြတ်တော့ဘူးဗောနော်ဒါ ဆော့လို့ရတဲ့အနေထားလေးတော့ရှိသေးတယ်စမ်းကင်းစီမှာလည်းဒါ dagger တွေပဲပါလာပြီ bloodstone နဲ့ဆိုတော့သူလည်းဒါ titan တလောက်တော့ရှေ့ကနေပြီး front liner ဝင်ပြီးတော့လုပ်လို့ရတယ် initiator အနေနဲ့ဝင်လာလို့ရပြီအနောက်ကလူနာလေးပဲနည်းနည်းတစ်ချက်ပြန်ကြည့်ရမယ်ဗောနော်အခုချိန်ဒီလူနာ item တော့မပြသေးဘူးဒါပေမဲ့လူနာက second network ဖြစ်နေတာဆိုတော့ You have an idea သူ of လည်း where နောက် they တစ် can ခု connect ဒါ to အနေထားတစ်ခုတော့ရှိမယ်လို့တော့ထင်တာပဲဗောနော်သူဒီမှာမျောနေလို့ရတာလို့မနက်ဆိုင်ပြီးသွားပြီ M1 ပြီးသွားပြီနောက်ထပ် item တစ်ခွက်ထပ်ပြီးတော့ဒါ Not sure ရောက်လာအောင် himself မထင်နဲ့ just yet, though. And ဂျာကော်ပတာ now နဲ့လူနာနဲ့တော့နောက်3000လောက်တော့ကွာနေဗောနော်ဝင်လာပြီဆိုတော့နောက်မှာတော့ဒါ drone party နဲ့ပြန်ပြီးတော့ဒါပေါင်နဲ့ flash ပါပေးတိုင်းနဲ့ပဲလေးပေါ်မှာနေပြီးသွားတယ်ဗျာကိုကိုအနေနဲ့ကတော့ They why? He only had a sentry. နောက်ပိုင်း late game ရောက်လာတဲ့ခါမျိုးတွေမှာကတန်ဒရာဘက်ကဒါ 4 အထိတော့ဖြစ်သွားလိမ့်မယ်ဗောနော်နောက်မှနေပါဒါ stone space နေနေရ BKB ကချက်ချင်းပွင့်သွားတာလို့ဟိုကောင်အနောက်ကနေ white moon က drink party နဲ့လာပြီး save သွားသေးတယ် drink party သုံးလိုက်တဲ့အချိန်မှာ reposition ဖြစ်သွားတာဗောနော်အဲ့တော့ဒီ modern cases ဒီဘာတွေကသုံးလိုက်တဲ့အခါမှာနေရာလေးလွဲသွားတော့ဟိုကောင် BKB ပွင့်နေဒါပွင့်ဖို့အချိန်ရသွားတယ်ဗောနော် I don't know if Tundra actually feels အဲ့လေ super တော်တော်လေးအဆင်ပြေသွားတယ် confident. ပြောရ Clockwork is မယ် coming back online. so He still has his ultimates. white more Maybe right they time. can find a way to get themselves out of အနေထားလေး that ရှိ here. နေသေးတယ် Sansa stored up, he's been stunned, but they're fighting around စီ their ပဲ vision. This is so smart from Tundra. They အ know မော်ဒီမာ the ကစ် talent စ် knows မရှိ where တော့ the ဘူး right epicenter advantage မရှိတော့ဘူးဆိုတော့တခါလေးအောင်လန်းကိုပါယူဖို့အတွက်ကြိုးစားနေပြီအဲ့တော့ဒီ tower ကြီးကတော့ When they ပေး see ရ the တော့မယ်ဗျာ Talon တယ်လွန် coming နေနဲ့ closer, they're just sending Psyche, and also there earlier, they ပေးရမှာ almost ပေးရ killed မှာ Stone. Why did that happen? Because Mikoto is a genius. and ဘာမှ he လုပ် used လို့ the မရဘူး ability ဂျာကော်ပတာ to နေနဲ့ slide Daedalus his ပါပါ dot လာ on ပြီ onto the tusk, so he couldn't snowball. ဟိုကချက်ကြည့်နေသေးတယ်ဒါ Murder မြင်နေရတယ်ဆိုရင်ဘာမှလုပ်လို့မရဘူးဗောနော်အပေါ်မှာအုပ်လိုက်ကြီးရှိနေသေးတာဆိုတော့ Those ဝင် are လာ the လို့လည်းမရ zeros ဘူးဖြစ်နေတယ် left right now, and they scouted. Okay တီးပြီးတော့ထောက်လာပြီဆိုတော့နေထားမှာတော့ကိုကိုတော့မြင်သွားပြီကိုကိုအနေနဲ့ကတော့လုံးဝအော်ကိုကီကျွေးလိုက်တာအပေါ်ရောက်သွားတယ် Just ends up အဲ့တော့ dead တတ်လိုက်တယ်လို့များဖြစ်နေမလား time, your cap. 33အနေနဲ့ဝေကစ်ဆက်ဒီပါဖြစ်သွားပြီ717အကုန်လုံးဒီဟိုဗောနော်သူတက်လိုက်တဲ့အကောင်တွေအကုန်လုံးနှီးပါကကူကူတယောက်တည်းပဲဖြစ်နေမလားမသိဘူးတက်လိုက်တိုင်းကလော့ဝိုက်ကြီးပဲ You are ဖြစ်နေတာ esteemed
အဲ့တော့ okay IBC အနေနဲ့တော့ Borrow Strike ပါညာ okay away space နေပဲဒါ Jaguar အနေနဲ့တော့ down သွားခဲ့ရပြီ Aegis ဆက်ကုန်သွားပြီဆိုရင်နောက်မှာပြန်ထလာပြီဆိုလို့ရှိရင်တော့ဒါနောက်ကနေမှာ Drinking Buddy နဲ့ save တော့ save ထားသေးတယ်အဲ့ဒါမှာတော့ away space နဲ့ပြစ်ပြီးတော့ကျွေးနေတော့မဲ့ Cycle နဲ့သူတို့ကတော့ကြာတော့ကြာသွားပြီပေါ့နော်အဲ့တော့ US Scepter ကိုတော့တင်ပြီးတော့ပဲ silent ကိုတော့ display လုပ်ထားပေးပြီးတော့ပဲနောက်ကနေမှာဒါ Fire Remnant နဲ့ပြန်ပြီးတော့ထွက်သွားပြီဆိုတဲ့အနေထားမှာတော့ဒါအနေထားလေးကတော့ပြန်ပြီးတော့ဘက်ရမယ်ဆိုတော့ဒါပုံစံလေးတော့ဖြစ်သွားပြီပေါ့နော် Dandra ရော Telon ရော AC လေးပြန်ပြီးတော့ချေးလုပ်လိုက်ပြီ after that Yules but they decide against it. It is cleanerပြန် this ပြေးသွား way. ပြီ The thing is, Luna is getting to a point where she's going to be dangerous. Also got the enchanted quiver. So decided not to go for the Hurricane Pike, get the BKB. We can expect the Sorry, counter man, to be may next wa turn, ba. and he's already approaching Then the ya ba top bi. 20. You want to have a damage item there. ညာဘက်တောင်းလေးမှာကြီးလိုက်မယ်ဆိုလို့ရှိရင်တော့ဒါ GG နဲ့ Liga တင်းတို့စော့နေတဲ့hero key လေးတွေ့ရမယ်ပေါ့နော်15 17တဲ့ should decide to So give us raw, a quick follow here on the GG Twitch ka page, as well as over on our socials. 15 17 Be ဆိုတော့ aware သူ of တို့တာနေ everything ပြီထင်ပါတယ် happening in the Fissure universe for the upcoming season, and of course everything that's happening here at BB Dacha in Belgrade. So follow us, get Belgrade, involved. Belgrade. Do not have a fissure in your own knowledge in the brain. အဲ့တော့ Brumata Brumama Brumama Smoke, they want to အကို change စေး the ပါ outcome ပြီး of တော့သူ the game BKB now. သွားအောင်မယ် Okay ဝင်လာပြီခုနအတိုင်းပဲပုံစံခုနပုံစံပဲပြန်ဖြစ်တယ်နောက်ကနေမှာ point မိုးကလာကေပြန်ပြီလို့အဲ့တော့ဟိုကောင် BKB ပွင့်သွားပြီဆိုတဲ့အနေထားမှာအော် BKB ပွင့်နေ Lori တော့တေသွားတယ် Mikoto အာ able to make တစ်မျိုး sure ပါ to လား keep these heroes in position. ဒါကြီးကတော့ and တစ်မျိုး easy ပါ with လား the magic damage as the BKB expires. Lauren off BKB goes ပွင့် down. ပြီးတော့မပြေဘူးပြန်ပြည့်တယ်ဟောတေသွားပြီပြီးတော့ BKB တန်းတန်းနေ Could have zipped away at any point, but he decided that he အာ wanted သူ to ပြန် keep ပြေး the လို့ရ box တဲ့အနေထားလေးမှာ Strong Spirit ကမပြေးဘဲနဲ့ပြန်ပြစ်တာကြီးတော့တစ်မျိုးကြီးပဲပေါ့နော် rate is always နောက်က going to be KB ရဲ့ကောင်တာဝန်ကြီးတယ် It's like they know Strong Spirit က that Baksa Hunting. တေသွားကြီးကတော့အဲ့ဒါ don't Strong Spirit ပြစ်လို့ပဲပြောရမှာပဲ flowers. Okay အဲ့တော့ whatever ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်တန်တုံဘက်ကတော့ဒါအချီးရလိုက်တာပဲနှစ်ကောင်လုံးတေသွားတယ်ဆိုတော့ ဆူတောင်းပြေသွားတယ်ပြောရမလားပဲ ခုနကြည်ပြီးသားကကြီးပြန်ကြည့်လိုက်ရဆိုပေမဲ့ဒီတစ်ခေါက်ကတော့ result ကမတူဘူးဖြစ်သွားတယ်ဒီခေါက် result ကတော့တန်တုံတက်ကောင်းမွန်တဲ့ result တစ်ခုတော့ဖြစ်သွားတယ် Going into the pit. There's 2k no gold rush. lead, but they can get this Roche for themselves. After they want the tier 1 tower first. 19မိနစ်3 man smoke တယ်အဲ Strong Spirit ပြန်ထွက်လာပြီဆိုတော့သူတို့ပြန်ချကျင်နေတဲ့ပုံစံပဲ cycle ကိုရှေ့မှာထားပြီးတော့ပဲဒါရောက်လာပြီပေါ့နော် Siren Chain ဒီဓာတ်တစ်ခုမှာဒါချက်တန်ထားသေးတယ် ဆိုတော့တတိယရဲ့ဘေးနားမှာဒါရှိနေတော့မယ်ဘယ်လိုရင်ဝင်မလဲတော့မသိဘူးအာကာရှီမာတော့ AD ရိုင်းပါနေဆိုတဲ့တော့ Borrow Strike ဆိုပေမဲ့လည်းနောက်ကနေကောင်းလိုက်တော့ဝိုင်မိုးရဝိုင်မိုး save ထားတဲ့ snowball လေးနဲ့ပဲပေါ့နော်အဲ့တော့ဒါ cycle နေနဲ့တော့ဒါ BKB 3ပေဆိုပေမဲ့လည်းဒါဝင်ခုတ်ဖို့အတွက်ကတော်တော်လေးဒါအချိန်ကြီးမကောင်းဖြစ်နေတယ်အဲ့တော့နောက်ကနေမှာ okay တော်တော်လေးတော့ဒါရွရွတသေးရပြစ်သွားပြီဆိုပေမဲ့နှစ်ကောင်လုံးနှစ်ကောင်လုံးသေသွားတယ်အဲ့တော့မှတော့ဒါ off lane နေပဲကြံတော့ဆိုတဲ့နောက်မှာ33ကတော့ live ပြီးရိတ်သိမ်းနေပြီဗျမီကိုဆိုနေနဲ့တစ်ဖက်က Lorino နဲ့ဒါအပြိုင်ဖြဲနေရင်းနေပဲ Okay ပိတ်ခံထားတဲ့အနေထားမှာဒါ electric voltage ကိုတော့ဒါ user တင်ထားလို့မဲ့ဆိုပေမဲ့ပြန်ကြလာရဲဆိုတဲ့အနေထားမှာ dash shot လေးကကွက်တီပဲ Lorino အနေနဲ့တော့ triple kill တင်း white သဘောမျိုးဖြစ်သွားလိုက်ရင်းနေပဲ Tundra ဒီတစ်ခေါက်ဘတ်တယ်မှာတော့တကယ်ကိုကောင်းကောင်းမွန်မွန်ကြီးကိုစိုင်လိုက်နိုင်တယ်ပြောရမယ်ဗျ 9000 damage, but it doesn't kill. ဒါပေမဲ့9000ထုတ်သွားတယ်လူနာအနေနဲ့ကဒါပေမဲ့သေသွားလားဆိုတော့သေတော့သေသွားတယ် Jayakopta ရဲ့ white ဟိုပါဘောနော်ဒီ Tesca ရဲ့ပဲသေသွားတာဗျာဒီလားနောက်ကနေပြီးတော့ Brumata ရဲ့အကောင်လေးနဲ့ Eclipse damage တွေကအပြည့်မထိပါဘူးဗောနော် unit တွေရဲများနေတာကပြဿနာဖြစ်သွားတယ်ပြီးတော့33ရောက်လာတဲ့အနေထားလေးကတော်တော်လေးဒါပြောလို့ရှိရင်ပညာသားပါတယ်လို့ပြောရမယ်သူနောက်ကနေ like ခုတ်တဲ့ဟာကသူ့ကိုအဲ့လိုမျိုး No way. Cuckoo.ဘယ်လိုပြောမလဲ No one is that good. Cuckoo. နေအောင်ဒီမှာနည်းနည်းရန်ဖြစ်နေတာကိုချက် Quite a while, so စိတ်ဝင်စားတယ် not gonna be easy. ကိုကူအမေဆက်စာနောက်ပြန်ရောက်လာပြီဘယ်ရမလဲ With the assistance မင်း of ပိတ်နေတာ Saksa. ခုနဟိုပါဗောနော်33ရောက်လာတယ်ဆိုတဲ့အနေထားလေးကသူ့ဘဒူးမှတတိမထားမိရဲ့အချိန်မှာဝင်ခုတ်တာအကုန်လုံးကဘဒူးဒါစိတ်ရောက်နေလဲဆိုတော့ဘေးနာ Jayakopta စီကိုပဲစိတ်ရောက်နေတာ Jayakopta တော်တော်လေးသွေးနေနေပြီလေအဲ့အချိန်မှာ Jayakopta ဟိုပါဗောနော် As it stands, 73 separate goal. Tundra, 10k net worth lead for အဲ့အချိန်မှာ themselves. ဘေးနာမှာရှိနေတဲ့ဒီ pink ကိုကောင်းကောင်းလေးကြီးဝင်ခုတ်တော့ပြဿနာတက်သွားတယ်အ Still ကုန်လုံး have most of the base though. Like mid lane is kind of cursed at the moment, but you can still play with the 2 lanes here if you're on the side of Talon. Usually ဖေးတော့မလွှင့်လိုက်အောင်ပဲဗျာ sometimes you have most of your base. That's ဖေးတော့မလွှင့်လိုက်ခဏလေးပါနော်
Right, and that was a situation. ဖေးတို့ကလက်နေလို့ရှိရင် even when you get the Twitch လာခဲ့လို့ပြောလိုက်တော့ဟုတ်ပါဘူးဗာလေ YouTube လာခဲ့လို့ပြောလိုက်တော့နည်းနည်းလေးမဲပါမယ်ခဏလေးပါ caption သွားရေးနေလို့ဟဲ့ Because what you want to do with a Luna, especially once you get to level 20, is that you want to Kaliba, poke. no? You don't really want to commit all that much, but the AD rune gave them the sense of confidence that they could do it, and it did get relatively close. If they were slightly better prepared for that fight, I think they win the fight. Kill Psyker, force a bad engagement from 33. Okay ဝင်လာပြီ Now, we do see Morty's ဟို kills ရှော့ from ကွက်တီပဲ Mid-Lane. အော် Oh, 2မှ very လှသွားပြီ nice ဆိုရင်တော့ follow-up. အိုး That BKB is 3လိုက်ရတယ်ဆို follow-up. ပေမဲ့ Yes, they do. သေသွားတယ်လို့ Lorinov ဒီတစ်ခါဝိုင်မုန်းကယ်လိုက်တာလေးอ่ะဒါအစင်မပြေတော့ဖြစ်သွားတာဗောနော်သူကယ်တော့ကယ်လိုက်နိုင်တယ်ဒါပေမဲ့လေအာ ကယ်လိုက်တဲ့ကောင်ရော အနောက်ကကယ်ခံလိုက်ရတဲ့ကောင်ကတခါကောင်တန်းတောင်းသွားတယ် Unnecessary greed. You got the arcane rune. The Tusk saved di you wow. for the second. You could have popped the BKB, but you're like, no, I don't want to pop my BKB. And that is right next to the high ground, as you mentioned, that is warded by Talon. It is next to their triangle that you're getting that rune. You really need to be aware Just said like, of what can happen. See, could have BKB Yes, here, sir, yes, sir. could have BKB. Okay, at that point he's dead. I think he even popped it in the end did before he BKB, died. Yep. အမျိုးကြီးရနော် Excellent fight from them. ဘဘလေးကြီးอ่ะဟိုကောင် BKB 3နဲ့သေသွားတယ် Talking about in the drop, right? ပျက်စီးနေ Fight can look like when you get the full combination out. အာရိုရှာမှာပေးရပြီဒီခါလေ All of them inside cogs. And they did that without even having to pop the Eclipse of Akashi. So he still has that available with this Aegis for protection. Just focus on what FBZ is doing in this game. As the မင်္ဂလာပါ he's bro always ready to ဟို see ကြီးကြီးကနိုင်သွားပြီဟုတ်ပါ go မှာ from the 22 drinking နှစ် buddies နဲ့ and နိုင် then သွား get the double stun. He has been doing it all time. His focus is all on that. So you need to be careful as Tundra. Just pop the BKB. Okay ဟို when the shot fight ပေး is တာ over. တည်တယ်ဆိုတော့ It is နံပါတ် much 6 safer than to hope for the Tusk save. တက်ရှော့လေးနဲ့ပဲအာတက်လာပပလေးရှောင်းထားတယ်ဗောဒါပေမဲ့နောက်ကလည်း Clive က okay အဲဒါ found သုံးထားပြီးတော့ပဲ display လေးလောက်ထားပြီးတော့ပြန်ပတ်သွားတယ် Gets himself away. The Yule combo couldn't come out from Mikoto in that situation, so he's out. မရဘူးကွာဖေးတော့ကတော့ line ကြနေတာ Psyker on his gyrocopter building into the butterfly. He knows that this Luna is going to be very loath to buy an MKB throughout the game, so this will give him that additional protection. However, we are also getting to the point where this BKB. Hello Facebook brother ရေကျွန်တော် YouTube လာခဲ့လို့ရပါတယ်ဗောနော် Facebook မှာ line လက်နေလို့ရှိရင် Even if you have all of this evasion against Facebook line တော် them, လက်နေရ you're ပါ safe in the fights. I don't like it, right? Because Luna YouTube မှာလည်းရှိပါတယ် there's a လင်းလေးကိုထောက်နှိပ် Gyro လိုက်ပါနော် doesn't want to commit for a fight. You're just going to be spamming your loosened beams with your level 20 Anaconda. လင်းလေးကိုထောက်ပြီးတော့လာလို့ရပါတယ်လို့ I maybe would want to see something else. ဘယ်ချိန်ပြန်ကောင်းလာမလဲဆိုပြီးတော့စောင့်နေရအောင် Butterfly in itself is a big damage item for the gyro. And I guess you don't feel like you would need a rapier in this game, which maybe at some point you might start considering something like that. But for now, you are still in a decent spot as Tundra. Talon, they feel like their spot has gotten from better to better, and it's more than decent at the moment as they smoke up. And I go try find some aggression on the map. They see where Lorinov is at right now, and they draw the line towards him. FBZ needs to be the one that leads the charge, and Mikoto needs to be nearby. Can they find this catch? Lorinov is in the trees right now. Whitemon is sitting in behind him. ဆိုတော့35မိနစ်မှာဆိုတော့နေထားကဒါဒဲဒဲလေးပြန်ဖြစ်သွားတဲ့သဘောမျိုးဖြစ်နေတယ်ဗောနော်အဲ့တော့အကချီမြင်သွားပြီးဝိုင်မောနဲ့စက်ကြလေးဒါလီထဲမှာလွှင့်ရင်းနဲ့ပဲဘလို့ပြတော့တီးပြီးထောက်သွားတယ်ကွာ အော်မဟုတ်ဘူးဒီကောင်ဒီမှာဒါဝိုင်မော့ကောင်နဲ့ထားခဲ့ပြီးတော့နောက်တစ်ခက်ကျန်တဲ့ဒီဘေးနားမှာရှိနေတဲ့ကောင်လေးကိုတွားကြည့်နေတာโอเคနည်းနည်းတော့လောက်ပါကြည့်ရ The ပေါ့ waves are shoved out, so မလေးစင်ပြပါလေ this is going to be a big delay on this Aegis. You wanted to get at least one of the tier 2s down. စင်ပြေတယ် Even စင် pushing ပြေတယ် the bottom lane seems very, very hard for Talon at the moment. In the circle towards middle, they feel like, well, we still have the numerical advantage. We still have the Aegis. Cuckoo is nearby, could scout out for the rocket. ပြီးတော့မှထစ်နေရ brother YouTube လာခဲ့လို့ရပါတယ်ဗောနော် YouTube မှာမထည့်ဘူးဗျ YouTube လေးလာခဲ့ Don't ပါ wanna make any critical mistakes.
ဒီတိုင်း post တင်ပြီးတော့ပြောလို့ရှိရင်မသိကြတာများတော့ဝင်လာပြီဆိုတော့နောက်မှာတော့ okay မီကိုတိုနေနဲ့ BKB သုံးပြီးတော့ဝင်လာတာဗျအဲ့ဒါခါလေးပဲ budget damage တွေပေးလိုက်ရင်းနဲ့ပဲ Saksa နေနဲ့တော့စားပြီးတော့ down သွားပြီနောက်ကနေမှလည်း IPC နေနဲ့ခါလေးတန်းပြီးတော့ short right ဆိုတော့နောက်မှာ IPC မနာမသုံးလိုက်ရအောင်ခါလေးတန်း down သွားတယ်ဗျအဲ့ Akasi နေနဲ့တော့လုံးဝခါလေးကပဲသုံးပြီးတော့အောက်ကိုပြန်ပြီးတော့ do ဝါဒီနောက်မှာတော့ဒါကုကုနေနေကလည်းပြန်ပြီးတော့ပဲ Akashi မသေးဘူးရီဒိုရေးလုပ်ပြီးတော့ပဲ sacrifice လုပ်ပေးလိုက်ရတယ်ဗောနော်အဲ့တော့3 man down ဒီဘက်ကတန်ဒရာနေနဲ့တယောက်ပဲတည်သွားရင်းနဲ့ပဲတန်ဒရာဒီ fight မှာတော့တကယ်အဆင်ပြေသွားတယ်ဟိုဘက်က Aegis နဲ့လာ fight တာနော်ဒါပေမဲ့လည်းဒါ Stone Spirit Has ကလုံးဝဒါsurprise ဖြစ်သွားတာဗျပြောလို့ရှိရင်ဒီ Sangin ကိုအရင်ဆုံးဖြတ်တဲ့အနေအထားမျိုးမှာဗောနော်အဆင်ပြေသွားတယ်ပြောရမယ် Sangin ကလုံးဝ spell လုံးဝမထွက်သွားဘူးအပီဆာနာလည်းမထွက်သွားဘာဆိုဘာမှမထွက်သွားဘူးဒီကောင် Has duration အတွင်းမှာအပြည့်ပေးသွားတာအဲ့ Sangin စီကနေပြီးတော့ spell မထွက်တော့ဘာဖြစ်လဲဆိုတော့ damage မလောက်တော့ဘူး hero တတ်တဲ့အနေထားမှာလေ Murata တကောင်ပဲသေသွားတယ် Yep ဆိုတော့သူမသားကူမသားနေကနေပြီးတော့ပဲဒါတန်တော်နေနည်းနည်းလေးပြန်တာသွားပြန်ပြီဒီလိုပုံစံလိုမျိုးလေးပဲသွားနေသေးတာပေါ့နော်38မိနစ်မှာ network 6k 7k 8k အဲ့လောက်ကနေပြီးတော့ဒါတန်တော်ကတာနေနဲ့ဘယ်တင်နည်းနည်းလေးပြန်ကြလိုက်တာနဲ့ဒါ 3k 4k လောက်ထိပြန်နေသွားရင်းနဲ့တယ်လုံဘက်ကဒါ Roshan တွေပါပြန်ယူဒီလိုမျိုးဟိုဘက်ဒီဘက် network လေးက swing နည်းနည်းလေးပေါ့နော်ပြန်ဖြစ်နေတာဆိုတော့ဒီပွဲကတော်တော်လေးကြည့်လို့ကောင်းတယ်ပြောရမယ်ဆိုလို့ရှိရင်ဒါဒီပွဲရဲ့ဒါအဖြေကအခုချိန်မှာဘယ်လိုမျိုးဖြစ်လာမလဲဆိုတော့တိတိကျကျမပြောနိုင်သေးဘူးဆက်တော့သွားနေတော့မယ်လေကင်းအကြီးစားကြီးကျွန်တော်ပြန်ပြီးတော့မြင်အောင်မထင်နဲ့အဲ့တော့ခု shot နေနေရတော့ Bromata ကိုမိလိုက်ရင်းနဲ့ Bromata ပြန်ပြီးတော့ခုတ်တယ်ဟာပြန်ခုတ်တာ Bromata အောင်းမဲ့သွားပြီးတော့နောက်နေဒီမှာတရားဝင်တာနော် agent နှစ်ပြားရှိတယ်မင်းတို့မှာ agent ဘယ်နှပြားရှိတယ်ပြန်ပေးတယ်သေရော2 man down ရတယ် Lorino နေနေရမှာ Has နဲ့ဒီတစ်ခေါက်လေး Sangin ပဲနော် Lorino လောက်တယ်တော့ရှုပ်လို့မရဘူး Lorino ရှိတယ်Okay တော့တန်းကြီးဖြစ်သွားပြီပထမ fight တွေတော့သူကတ fight ပြီးလို့ရှိရင်နောက်တစ် fight ကအပြန်လှန်ဖြစ်နေကြတာဗောနော်ဒီလိုမျိုးနှစ်ခေါက်စတိုက်ဖြစ်သွားပြီဆိုလို့ရှိရင်တော့ဖေးသွားပြီဆိုလို့ရှိရင်တော့ high ground တက်လာဖို့အတွက်ကတော့ရှိမယ်ချက်ချင်းဆိုလို့ပဲတန်တော်နေနေကတော့ high ground တက်လာပြီဒါပေမဲ့မှာ Sangin ရော cloud ကိုတေနေနှစ်ကောင်လည်းပိုင်ပဲမရှိဘူးအဲ့တော့တလန်းပေးလိုက်ရပြီပထမဆုံးဒါစချင်းရှေ့မှာတလန်းရတာဆိုတော့ကြောင့်မလို့ဒါနှစ်လန်းဖြစ်သွားရောလေမိကနှစ်လန်းရသွားပြီ Could they find a bounty somewhere, guys? We need quick gold. He's only 70 gold shy of having buyback. ဆိုတော့နောက်တလန်းအတွက်ကိုပဲယူအတွက်ကိုကြိုးစားနေဗျကြိုးစားနေတော့မယ်ကြိုးစားနေတယ် full shot ပေးလိုက်ရင်းနဲ့ပဲဒါပြန်ပြီးတော့ဒါ full shot နဲ့တော့ပြန်တွန်းထားပေးသေးတယ်AC လေးပြန်ပြီးတော့ထွက်သွားတယ်ဗောနော် Sangin နေနဲ့3စက္ကန့်နေတော့မှပြန်ထွက်လာပြီဆိုတဲ့အနေထားမှာတော့ဖမ်းလို့တော့မရတော့ဘူးဖမ်းလို့မရတော့ဘူး Just back up. We got a tier 3. We marinated the range tracks anyway, so we're still good. Yeah, they were extended a couple of times in this game. There's no reason to do it again. Just use Facebook မှာထည့်နေပါတယ် brother တို့ကျွန်တော် YouTube လေးလာခဲ့ဖို့ဒါမြစ်တာရက်ခံပါတယ် YouTube မှာအဆင်ပြေပါတယ်ဗောနော် YouTube လေးလာခဲ့ပါ YouTube link လေးချထားပေးပါတယ်ပင်နဲ့ပင်ထားပေးမယ်ဗောနော် YouTube လေးလာခဲ့ပါဗျာကဲဝင်လာပြီ Cycle အနေနဲ့တော့ Swift link နဲ့ဝင်လာတော့ဗောနော်ချက်ချင်းဆိုတော့ပဲ Ball Strike 3 man တော့နောက်ကနေမှာ Motorbaki စစ်ကခိုင်းပေးလိုက်ပြီ Eclipse ပါခိုင်းချထားပြီဆိုတဲ့နောက်မှာတော့ဒါပေမဲ့ဘာမှဆက်မဖြစ်လာဘူးဗျာဟိုကနေ BKB နဲ့ဗောနော်အကုန်လုံးကို fuck off ပဲဆိုပြီးတော့ BKB နဲ့ပြန်ပစ်တာဟာအဲ့တော့ Cycle အနေနဲ့တော့ double kill ဆိုပြီးတော့ပဲဒါအနေထားလေးကတော့အဆင်ပြေသွားပြီဗောနော်တန်တရာအနေနဲ့တေဝါတဲ့နှစ်ကောင်ကလည်းဘာပဲရှိမနေဘူးဗျာ Amber ရော Sangin ရောစက္ကန့်60စီနဲ့ပဲ down နေသေးတယ်အဲ့တော့ Akashi နေရင်တော့ဒါဟာပေါ်နဲ့ပါဆွဲခံလိုက်ရရင်းနဲ့ပဲ Unifier ပါတင်ထားတော့မယ်အဲ့နောက်မှာတော့ dash shot ပါပေးခံလိုက်ရရင်းနဲ့တော့ snowball နဲ့ပဲတေသွားပြီဆိုတဲ့အနေထားမှာတော့ဒါ bypass တစ်ကောင်ပဲရှိတယ်ဆိုတဲ့နောက်မှာ Mikoto GG စခေါ်ရင်းနဲ့ပဲ game number 1မှာတော့ Tandra နေနဲ့တော့နိုင်ရရှိသွားပြီဖြစ်ပါတယ် GG well played Tundra Esports get the first Okay. victory of the အရင်ကြီး perfect ဖြစ်တဲ့